င်္ဂလာမနက်ခင်းပါခင်ဗျာ။နေုံလဆန်း၁ရက်နေ့မေလ15ရက်အင်္ဂါနေ့မနက်ခင်းစီးပွားရေးသတင်းတွေစတင်ပါပြီ။အနိုင်ဆုံးလောက်ခလဆာတရက်ကို4800ကျပ်သတ်မှတ်ပေးဖို့အတွက်အနိုင်ဆုံးအခကြေးငွေသတ်မှတ်ရေးဆိုင်ရာမြို့သားကော်မတီကမေလ14ရက်နေ့ရက်စွဲနဲ့အမိန့်ထုတ်ပြန်လိုက်ပါတယ်။ဒါဟာမြန်မာနိုင်ငံမှာရှိတဲ့အလုပ်သမားတွေအတွက်နေရာဒေတာနဲ့လုပ်ငန်းအမျိုးအစားမကွဲပဲတနင်္ဂနွေလုံးတပြေးညီတက်မှတ်လိုက်တာပါတနင်္ဂနွေ600ကျပ်နှုန်းနဲ့တရက်အလုပ်ချင်း8နာရီအတွက်4800ကျပ်တက်မှတ်လိုက်တာဖြစ်ပါတယ်ကဘာပေါ်မှာနာမည်ကျော်ကော်ဖီဆိုင်ခွဲတွေဖွင့်လှစ်ထားတဲ့ Starbucks အနေနဲ့ရန်နုံပြင်းနိုင်ငံခြားတားပိုင်ဆိုင်ခွဲတွေအဖြစ်မြန်မာနိုင်ငံမှာမကြခင်ဖွင့်လှစ်တော့မယ်လို့ဆိုပါတယ် Coffee Concept မြန်မာ CCN Company ကနေပရမဆုံးဖွင့်လှစ်မဲ့ Starbucks ဆိုင်ခွဲကိုတော့စူးလီစကွဲမှာဖြစ်ပါတယ်။သမ္မတဒေါ်နယ်ထရန့်ကတရုတ်ပိုင် ZTE ကုမ္ပဏီအကူအညီရစေချင်တယ်လို့သူ့ရဲ့ Twitter စာမျက်နှာမှာရေးလိုက်ပြီးနောက်အမေရိကန်အစိုးရရဲ့ပိတ်ဆို့မှုတွေကိုရင်ဆိုင်နေရပြီးကုမ္ပဏီအနာဂတ်မြေယာဖြစ်နေတဲ့ဟောင်ကောင်အခြေစိုက် ZTE Telecom ကုမ္ပဏီကြီးရဲ့အစုရှယ်ယာတွေမြင့်တက်သွားပါတယ်။အလားတူတရုတ်ကုမ္ပဏီကြီးတွေဖြစ်တဲ့ Tencent နဲ့ Lenovo တို့အပေါ်လည်းတက်ရောက်မှုတွေဖြစ်ခဲ့ပါတယ်။မြန်မာနိုင်ငံမှာစားသောက်ကုန်ဆိုင်ရာလက်လီလက်ကားလုပ်ငန်းတွေကိုနိုင်ငံခြားသားပိုင်နဲ့ဖက်ဆက်လုပ်တဲ့ကုမ္ပဏီတွေမေလ9ရက်နေ့ကစလို့လုပ်ပိုင်ခွင့်ပေးလိုက်ပါတယ်။မြန်မာနိုင်ငံအနှံ့ပြဘယ်နေရာမဆိုစားသောက်ကုန်ဆိုင်ရာလက်လီလက်ကားရောင်းချဖို့မြန်မာနိုင်ငံသားပိုင်ကုမ္ပဏီနဲ့ဖက်ဆက်ဖြစ်စေရန်နှုံးပြနိုင်ငံခြားသားပိုင်ဖြစ်စေကူတန်ရောင်းဝယ်ရေးဝန်ကြီးဌာနကညွှန်ကြားချက်ထုတ်ပြန်ပြီးခွင့်ပြုလိုက်တာဖြစ်ပါတယ်။နိုင်ငံဝန်ထမ်းတွေအတွက်2018ခုနှစ်စက်တင်ဘာလ1ရက်နေ့ကစပြီးလစာရဲ့ငါးဆငွေထုတ်ချေးသွားမယ်လို့အတေးစားနဲ့အလတ်စားစက်မှုလက်မှုလုပ်ငန်းဖွင့်ပြရေးဘဏ် SIMD ရဲ့တာဝန်ရှိသူကပြောလိုက်ပါတယ်။အရင်ကလစာရဲ့3ဆထုတ်ချေးရာကနေအခု5ဆအထိတိုးမြင့်ထုတ်ချေးတာဖြစ်ပြီးတလကိုအတွန်းလုံး1ရက်ခန့်လုံးပေးဆောင်ရမှာဖြစ်ပါတယ်။အမေရိကန်ပိုင်း Zero Corporation က Fuji Film နဲ့ပူးပေါင်းမယ်ဒေါ်လာ 6.1 ဘီလီယံတန်ဖိုးအစီအစဉ်ကိုဖျက်သိမ်းကြောင်းကြေညာလိုက်ပါတယ်။အဆိုပြုထားတဲ့ငွေပေးချေရေးဆိုင်ရာအချက်တွေအပေါ်စကားပြောကြဖို့ဂျပန်ကုမ္ပဏီ Fuji Film ဖက်ကိုအကြိမ်ကြိမ်ညှိနှိုင်းခဲ့ပေမဲ့လည်းပြည်လည်မှုမရတာကြောင့်အခုလိုဖျက်သိမ်းလိုက်ရတယ်လို့ဆိုပါတယ်။ရန်ကုန်မြို့ပြရဲ့အချက်လက်တွေကိုအလွယ်တကူရှာဖွေတိရှိနိုင်ဖို့အတွက်ရန်ကုန်မက်ပင်ကိုလာမယ့် 2019 ခုနှစ်နှစ်စာပိုင်းမှာမိတ်ဆက်နိုင်ဖို့အတွက်လှုပ်ဆောင်တော့မှာဖြစ်ပါတယ်။ဒီတည်းကိုကမာယူမီဒီယာတင်ထောက်ကောင်းခန့်ကတင်ဆက်ပေးထားပါတယ်။ရန်ကုန်မြို့တွင်းနဲ့စီးပင်းတရားနယ်နိမိတ်ပြင်ပကနေရာနဲ့အဆောက်အုံတွေအပါအဝင်အချက်လက်ပေါင်းစုံကိုအလွယ်တကူရှာဖွေဖော်ထုတ်နိုင်မှုအဆင့်တစ်ခုကိုရောက်နေပြီလို့ရန်ကုန်တိုင်းအစိုးရကပြောဆိုလိုက်ပါတယ်။အချက်အလက်တွေအလွယ်တကူရှာဖွေနိုင်မှုကောင်းကင်မြေပုံရပ်ကူးတဲ့လုပ်ငန်းကိုလာမယ့်အောက်တိုဘာမှာစတင်တော့မှာပါ။စက်မှုဇုံနဲ့မြေယာတွေပါဝင်ကြောင်ဆေးရုံစတဲ့အဆောက်အုံတွေနဲ့မိုးလေဝသစိုက်ပျိုးရေးအခြေအနေတွေကိုပါနှစ်ဆန်းပိုင်းမှာမိတ်ဆက်ပေးနိုင်မှုလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ကျွန်တော်တို့တိုင်းဒေသကြီးအစိုးရနဲ့မြို့တော်စီမံခန့်ခွဲနဲ့ကျွန်တော်တို့ဂျိုင်ကာနဲ့ကျွန်တော်တို့ Community ဖွဲ့စည်းပြီးတော့ကောင်းကင်မြေပုံရိုက်ဖို့အစီအစဉ်ကိုကျွန်တော်တို့ရောက်နေပြီဖြစ်ပါတယ်။ဒီဆောင်ရွက်မှုကနိုင်ငံတော်အတွက်တဲ့လိုအပ်ချက်တွေရဲ့ဖြစ်တယ်ရှင်းလင်းမြောက်လာဒါရောက်လာဒီလေးအတွက်အချက်ချက်တွေကိုလွယ်လွယ်ကူသိရှိနိုင်ဖို့အတွက်ဖြစ်ပါတယ်ဒီစီစဉ်ကအခုကျွန်တော်တို့လုပ်နေတဲ့လုပ်ငန်းစဉ်တော်များများကအစစ်တစစ်ကိုရောက်လာပါပြီအခုကောင်းရဲ့မြေကိုရပ်ကွက်ကိစ္စကတော့မိုးရွာဖြစ်နေတဲ့အတွက်ကျွန်တော်တို့အော်တိုဝါလာကျွန်တော်တို့ရပ်ပြီးရင်ကျွန်တော်တို့ရှင်းနဲ့ဆန်းတော့မိတ်ဆက်ပေးနိုင်တဲ့အခြေအနေတွေကိုကျွန်တော်တို့ရောက်လာဖြစ်ပါတယ်ဒီစဉ်မြေကိုမိတ်ဆက်ပေးနိုင်မယ်နောက်မိုးလေဝသအခြေအနေကိုမိတ်ဆက်ပေးနိုင်မယ်နောက်မပီနက်မှာရှိနေတဲ့ကြောင်းနေတဲ့ပတ်သက်တဲ့ maybe စေရုံနေတဲ့ပတ်သက်တဲ့ maybe စိုက်ပျိုးရေးလုပ်နေတဲ့ဒီရဲ့ area တွေကိုကျွန်တော်တို့ဒီလိုမိတ်ဆက်ပေးနိုင်တဲ့အခြေအနေဖြစ်လာတာဖြစ်ပါတယ်အိန္ဒိယနိုင်ငံကမတ်ပဲနဲ့ပဲဒီစင်ကိုတန်ချိန်3သိန်းတင်တင်းခွင့်ပြုရာကနေအခုလဲပဲစင်ကိုတန်ချိန်2သိန်းအထိထပ်မံတင်တင်းခွင့်ပြုလိုက်တာကြောင့်ပဲစင်ငုံဈေးတွေမြင့်တက်လာပါတယ်ဒီအကြောင်းကိုကမာယူမီဒီယာတင်ထောက်အာကာဆိုးကပြောပြပေးမှာပါလက်တော်စနစ်တက်နေပေမဲ့ပဲစင်ကွက်ထဲမှာအရင်နှစ်ကပဲစင်ကွက်တွေကအစ်စ်ဝင်ရောက်လာတဲ့ပဲစင်ကွက်တွေတော့ရှိနေသေးတာကြောင့်ဒီထက်ပိုပြီးဈေးမတက်နိုင်တော့ဘူးလို့တဲကုန်တဲ့အချို့ကသုံးသပ်ထားကြပါတယ်။အိန္ဒိယနိုင်ငံကမပန်းတဲ့ပဲဒီစင်တန်ချိန်3သိန်းတင်သွင်းခွင့်ပြုရကနေပဲစင်ကွက်ကိုလည်းတန်ချိန်2သိန်းအထိတင်သွင်းခွင့်ပြုလိုက်တာကြောင့်ပဲစင်ကွက်တွေမြင့်တက်လာနေပါတယ်။သုံးသိန်းဝင်တိတ်ကို9000ကျပ်အထိဈေးတက်သွားတာဖြစ်ပြီးတန်ငွေကျပ်9000အထိမြင့်တက်သွားတာပါ။အိန္ဒိယနိုင်ငံစီးပွားရေးဝန်ကြီးဌာနကမီလာစတီးယန်နီကအခုလိုထုတ်ပြန်ကြေညာခဲ့တာဖြစ်ပြီးဇွန်လတရနေ့မှာစတင်တင်သွင်းရမယ်လို့ဆိုထားပါတယ်။အ
อินเดียนั่นก็ปีเกเรเนอโกลากาเป็นสิ่งของเดินทางไปเป็นหลายเดือนเจ้าเจ้าหนุ่มจะเสียงเงียบีเป็นสายดังดูดีเลยชงบอกเกว่าเร็มแล้วเจ้าดินิมาเป็นสายเป็นมูเนนัยเนลูกขมันท่าจะว่าเร็มปีเกเรมีลาสตัวนี้ก็เนื้อมันงานสัญญาดีบอดนั่นมาหาเนื้อมันงานงานในสัญญาเป็นมิวส์เวอร์บุตรเนื้อมันงานกงเนสมุทรเนจกูลายอสุนิเกเรลูดีอาว่าเร็ม ยามานี้ก็มาอีเบรลล่ากันเนี่ยส่งลาล็อกที่หาเซนต์ลงที่ยาดีเชมเชบาร์เลยที่นี่เซนต์ลงที่ยาด้วยอายุด้วยปูกองลาเป็นแม่สีการ์โรเนนี่บาร์เลยที่เด็กๆก็มาอยู่มีเดียเด่นทองตู้ไม่ก็เต็มเสบีทาบาร์เลยที่นี่ที่ยาดีมาโรเซนต์ลงที่ยาดีหาอายุด้วยเป็นมิ่งตลอดเลยแต่ในงานลูกแต่งงานนี่เนี่ยแหละทุ่มยานี่บาร์เลยแต่เป็นแม่สีก็เทมาโรเซนต์ลงที่ยาดีหาสีอันนี้เนี่ยลูกที่ยาบาร์เลยที่เจ้าเนี่ยปัจจุบันที่มิ่งลา
ချင်းဖြစ်ပါတယ်။စိန်တလုံးဟာမန္တလေးဘက်ဝန်းကျင်မှာရှိတဲ့ရွာတွေမြို့နယ်တွေကနေအများဆုံးတင်သွင်းရောင်းချနေတာဖြစ်ပါတယ်။ဈေးအရနည်းတယ်ဆိုတာအခုဒီလိုတောင်သူတွေရဲ့ထွက်နှုံးပုံမှာလည်းမတူရဘူး။ပြီးခဲ့တဲ့နှစ်ကဒီတနိုင်ငံလုံးအတိုင်းအတာနဲ့တရက်တည်းထွက်အားနည်းတယ်။ပြီးခဲ့တဲ့နှစ်ကနည်းတော့ဒီနှစ်များတယ်။များတဲ့အတွက်ပစ္စည်းအဝင်များရင်ဈေးနှုန်းပြုတ်ကြတယ်။ဒါကုန်စည်နေဖြစ်နေတယ်။အဝင်နည်းရင်ဈေးနှုန်းမြင့်တက်ပါလေ။နောက်ပြီးတော့ဒီပစ္စည်းတွေအားလုံးကရန်ကုန်ဈေးကွက်ပြင်မူဆယ်ဈေးကွက်လည်းရှိတာ။မူဆယ်ဈေးကွက်ဈေးမကောင်းရင်လည်းရန်ကုန်အင်းနဲ့အားနဲ့ဝင်တယ်။တိတ်တော့မများပါဘူး20ရာခိုင်နှုန်းလောက်ပဲ။တအားကြီးအများကြီးတော့မကြောက်ဘူး။20ရာခိုင်နှုန်း30ရာခိုင်နှုန်းအဲ့လောက်ပဲကြောက်တယ်။အများကြီးမကြောက်ဘူး။တတီဝလန်တွေဟာပုတ်ကုန်တွေဖြစ်တယ်လို့နေတိုင်းဝင်နေတဲ့ပစ္စည်းလေးဖြစ်တဲ့အတွက်စိန်တလုံးတည့်ဒီဈေးကနေတိုင်းအပြောင်းလဲရှိနေပါတယ်။လက်ရှိစိန်တလုံးပေါက်ဈေးကတော့အဒီအရွယ်စားလိုက်18လုံး18လုံးဝင်တစ်ဖာကို2000ခွဲကျပ်ဝင်ခြင်း28လုံးအလုံး30ပါတဲ့တဖာကို18000နဲ့19000ကျပ်ဝင်းကျင်အလုံး40လောက်ပါတဲ့တဖာကိုတော့12000 13000ကျပ်ဝင်းကျင်နဲ့ရောင်းချနေတာပါသူ့အောက်မှာရှိတဲ့အလုံးသေးသေးလေးတွေ50 60လောက်ပါတဲ့တဖာကိုတော့8000ကျပ်နဲ့9000ကျပ်ဝင်းကျင်ဈေးရှိနေပါတယ်နေဆက်ကုန်တော်ရေးကနေတစ်ဆင့်တရုတ်ကိုတင်ပို့တဲ့တရက်အတီအယောင်းဝင်ဈေးကွက်ပေါ်မူတည်ပြီးဈေးနှုန်းအနေထားအပြောင်းလဲရှိနေတာဖြစ်ပါတယ်ဟိုလက်ရှိဒီနဲ့ဒီ2000ဆက်ရှိဆိုရင်တော့2019နဲ့ဆိုင်တော့ဒီနိုင်ထွက်နှုံများတယ်ပေါ့စိန်တလုံးထွက်နှုံများတယ်များပြီးတော့ဒီမူဆယ်ဒီစိန်တလုံးကလည်းမူဆယ်ကိုအဓိကသွားကြတာဖြစ်တဲ့အတွက်မူဆယ်ဈေးကွက်အားနေဝိုင်းရန်ကုန်အဝင်များလာမယ်မူဆယ်ဈေးကွက်အားကောင်းဝိုင်းရန်ကုန်အဝင်နေဝမယ်အဲအဝင်လေးနည်းနည်းနည်းသွားပြီဆိုတော့ဈေးတက်ရောက်တော့ပေါ့အဝင်များရင်တော့ဈေးချရောင်းလိုက်အဓိကတော့ဟိုတီးနံ quality ပါပဲပေါ့အဓိက quality ကောင်းနေကောင်းသလိုဈေးရတယ်အင်္ဂါနေ့မနေ့ကမာယူမီဒီယာကနေ့စဉ်ထုတ်လွှင့်နေတဲ့စီးပွားရေးသတင်းတွေကိုတင်ဆက်လုပ်ပြပါပြီ။အပတ်စဉ်တင်းလာကနေတောက်ကြာထိနေ့စဉ်ထုတ်လွှင့်နေတဲ့ဒီအစီအစဉ်ကိုကြည့်ရှုကြရတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။မြန်မာနိုင်ငံတူနိုင်ငံသားအပေါင်းကိုစိတ်နှပြကျန်းမာချမ်းသာကြပါစေ။